အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဆရာပိုင်းဒုတိယသတိ channel နေပြန်လဲပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ဒီကနေ့မှဆိုရင်လေကျွန်တော်ရဲ့ channel မှာဗီဒီယိုမတင်ပြတာကြာပြီဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel ကမိတ်ဆွေတွေကိုလွမ်းလဲလွမ်းလို့ဗီဒီယိုလေးလာရောက်တင်ပြပေးချစ်ပါတင်ပေးချစ်ဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးကတော့အရန်အသုံးဝင်တယ်အဲ့ဒီကဗီဒီယိုအကြောင်းအရာလေးမပြောခင်ကျွန်တော်ဘာလို့ပျောက်နေရလဲဆိုတော့ကျွန်တော် Telegram နဲ့ Viber မှာသွားပြီးတော့ခဏပေးနေလို့ပေါ့နော်အဲ့တော့ Telegram Viber ကိုကျွန်တော် free ဝင် join မယ်ဆိုလို့ရှိရင်ဝင် join လို့ရပါတယ်ကျွန်တော်အဲ့မှာကျွန်တော်ပြရင်မယ်ကျွန်တော်ဒီ channel တွေကိုဝင်လိုက်ပါ channel တွေဝင်ပြီးလို့ရှိရင်ဒီမှာညာဘက်လို့နည်းနည်းဆွဲလိုက်ဒီမှာ community post ဆိုလေးရှိတယ်အဲ့ဒီ community post လေးကိုမိတ်ဆွေတို့ကတစ်ချက်နှိပ်လိုက်ကျွန်တော်အနီရောင်နေနဲ့ပြရင်မယ်ကျွန်တော်တချို့ကမမြင်ပါဆိုလို့ဒီမှာနော် community post လေးရှိတယ်အဲ့ဒီ community post တစ်ချက်နှိပ်လိုက်နှိပ်ပြီးသွားလို့ရှိရင်ဒီမှာကျွန်တော်ဒီကျွန်တော်ရဲ့ post လေးတွေ့လာရင်မယ်ဒီမှာဆို26မိနစ်အကိုဒီမှာ22ရက်4လပိုင်း2024နေကုန်စာဆိုပြီးတော့ကျွန်တော်ဒီမှာဟို24ခွန်အထီးကြီးလေးပေးလိုက်တယ်အဲ့ဒီမှာဆိုရင်ကျွန်တော်ဒီမှာ remove ဆိုတာလေးကျွန်တော်ရှိတယ်အဲ့ဒီကျွန်တော်ကဒူးလေးဝင်မယ်ဆိုရင်နော်ကျွန်တော်ကဒူးလေးဝင်မယ်ဆို remove လေးနှိပ်လိုက်ပြီးရင်ဒီမှာဆိုရင် Viber အတွက်ဝင်မဲ့လူတွေကဟာဒီမှာ Viber link ရှိတယ် Telegram သုံးတဲ့လူက Telegram link ရှိတယ်ဘာမလို့ကျွန်တော်ဒီအဓိကတော့ Viber ဖွင့်ထားပြီးဆိုရင်ကျွန်တော်ရဲ့ group ဝင်လို့ရမယ် Telegram ဖွင့်ထားတဲ့သူကလည်းကျွန်တော်ရဲ့ Telegram group ဝင်လို့ရမယ် Telegram group Viber group မှာဆိုရင်ကျွန်တော်ခဏနေအကောလုံးချပေးတယ်ပေါ့နော်အာဒီတစ်ပတ်မှာဆိုလဲကျွန်တော်ဟိုကနေကောင်းကောင်းလေးရေအကုန်လုံးအစင်ပြောင်ချပေးသွားမယ်လို့ကျွန်တော်စေကူးထားတယ်။ member တွေကိုလည်းကျွန်တော်အကုန်လုံးပေးမယ်။ပြီးရှင်ကျွန်တော်ဒီ free သမားတွေလည်းကျွန်တော်ပေါက်ကွက်အကောင်းဆုံးဖြစ်အောင်ပေးမယ်လို့ကျွန်တော်စီစဉ်ထားတယ်ပေါ့နော်။အဲ့တော့မိတ်ဆွေတို့ကကျွန်တော်ရဲ့ဒီဟိုဂရုနဲ့ဝင်ချွားခြင်းနဲ့ဆိုလို့ရှိရင် Viber သုံးလို့လည်းဒီမှာ Viber ဝင်ချိုင်း Telegram သုံးလို့လည်း Telegram ဝင်ချိုင်းအဓိကကတော့ Viber နဲ့ Telegram ဖွင့်ထားရည်ပေါ့နော်။အဲ့တော့ကျွန်တော်ဒီမှာကျွန်တော်ရဲ့အခုဒါလေးပြောပြပြီးဆိုရင်တော့ကျွန်တော်ဗီဒီယိုလေးကိုဆက်ပြီးသွားလိုက်မယ်။ဒီနေ့ဗီဒီယိုကဘာလဲဆိုလို့ရှိရင်ဒီနေ့ဗီဒီယိုလေးကအပူကြတာ။အပူကြတာရိုးအပူမဟုတ်အလဲပူ။အလဲပူဆိုတာဘယ်လိုလဲဆိုတော့ကျွန်တော်ချက်ပြပြမယ်။ကျွန်တော်တို့အရင်ပတ်မှာဆိုရင်ဒီနေ့ကတော့22ရက်အရင်ပတ်မှာဆိုရင်19ရက်နေ့ကကျွန်တော်ဒီမှာအလဲပူးနေနဲ့ကျွန်တော်ဗာကြခဲ့လဲဆိုရင်38ပြီးရင်8ခွန်ထွက်ခဲ့တယ်ဒါဆိုကျွန်တော်ဒီမှာအလဲမှာကျွန်တော်8ပူးတယ်ပေါ့နော်အဲ့ဒါဆိုဒါကိုအလဲပူးလို့ခေါ်တာပြီးလို့ရှိရင်ဒီမှာဆိုရင်ဟို19ရက်နေ့မှာဆိုရင်44ပြီးလို့ရှိရင်42အဲ့ဒီလိုအလဲပူးတာပေါ့နော်ကြိုက်တဲ့ကဏအလဲပူးဗျာဟို39ကနေ66ထိကြိုက်တဲ့ကဏအလဲပူးအဲ့လိုအလဲပူးခဲ့လို့ရှိရင်ဒီ formula ကိုဒါသုံးပြီးထိုးပါကြိုက်တဲ့ဘက်ထွက်ပါလိမ့်မယ်အဲ့တော့ကျွန်တော်စလိုက်ကြမယ်နော်အာဗီဒီယိုလေးကိုမကြော်မင်းနဲ့အစားဆုံးကြည့်ပြီးမယ်ဒါမှကျွန်တော်ပြောတာကိုကိုယ်တော့နားလိုက်မယ်ဖြစ်ပါတယ်အဲ့တော့ကျွန်တော်ဗီဒီယိုလေးကိုဆက်ပြီးတော့တွက်လိုက်ကြရအောင် Okay ပါဗီဒီယိုလေးကနေပြန်လည်ပြီးကြိုဆိုလိုပါတယ်ကျွန်တော်ဒီမှာဆိုရင်တော့စာရွက်လေးပေါ်ပဲရေးပြီးတော့ကျွန်တော်လုတ်ပြထားလိုက်တယ်ဘာလို့လဲဆိုတော့ကျွန်တော် lighting ကတိတ်မကောင်းလို့ပေါ့နော်ဖုန်း lighting တိတ်မကောင်းလို့ကျွန်တော်စာလေးပုံမှာရေးပြီးတော့ရှင်းပြမယ်ဟိုမတိတ်မမြင်အောင်ဆိုတဲ့လူတွေကကျွန်တော်ပြောတဲ့စကားလေးကိုတေချာလေးနားထောင်ပြီးတော့ကြည့်ပြလိုက်အောင်ရတယ်အဲ့တော့ကျွန်တော်ကစပြီးရှင်းပြပေးမယ်ဒီမှာဆိုရင်တသက်တာ formula အပူလာရင်ဒါကိုပဲထိုးအပူလာရဲဆိုတာကအဓိကတော့ကျွန်တော်အလဲပူးကိုပြောချင်တာပေါ့နော်အလဲပူးဆိုတာကျွန်တော်တို့ဒီမှာဆိုရင်4အလဲပူးခဲ့တယ်ဟောဒီမှာဆိုရင်8အလဲပူးခဲ့တယ်ဒါအရင်ဘက်က3ရက်ပဲဖွင့်တဲ့3ရက်စာမှာကျွန်တော်တို့ချရေးပေးထားတာ444နှစ်ဆိုတာကျွန်တော်ထွက်ပြီးသားကဏ္ဍလေးပေါ့နော်92ခွန်ပြီးရင်388ခွန်ဆိုတာအရင်ဘက်ကထွက်ခဲ့တာဒါဆိုရင်ကျွန်တော်စမယ်ပထမဆုံးကျွန်တော်ကဒီမှာ444နှစ်ကကျွန်တော်တို့အလဲပူးလေးကိုဖြစ်တဲ့ကျွန်တော်တို့လေးတလုံးလေးကိုကျွန်တော်စပြီးတော့ဟိုရှင်းပြပေးမယ်အဲဒီကခဏလေးရဲ့စရှင်းပြီးမှကျွန်တော်တို့အောက်ကတစ်ခုချင်းစီသွားမယ်နော်အဲ့တော့နံပါတ်1မှာဆိုရင်အလဲပူးကဏ္ဍကိုတည်းပေါင်းပေးရမယ်အလဲပူးကဏ္ဍပေါင်းရမယ်ဆိုတော့ကျွန်တော်တို့ကခုက444နှစ်အတွက်ဆိုတော့အလဲပူးကဏ္ဍနှလုံးဆိုတော့လေးပူးတာဆိုတော့ကျွန်တော်လေးနှလုံးကိုပေါင်းပေးရမယ်ဒါဆိုရင်ကျွန်တော်တို့ကလေးနှလုံးကိုပေါင်းမယ်ဆိုတော့လေးနှလုံးကိုပေါင်းတော့ကျွန်တော်8ဆိုတဲ့ကဏ္ဍကိုရရှိပါတယ်အဲဒီက8လေးကိုခဏထားမယ်ပြီးလို့ရှိရင်ねကြံတဲ့ကဏ္ဍနှလုံးလည်းဆက်ပေါင်းရမယ်အဲ့တော့ကျွန်တော်ကြံတဲ့ကဏ္ဍနှလုံးကကျွန်တော်ဒီမှာ4 4လေးကပြီးသွားပြီဆိုတော့ကြံတဲ့ကဏ္ဍနှလုံးဆိုတော့ဒီမှာ4ရဲ့2ရဲ့ဘေးမှာရှိတယ်ပေါ့နော်အဲ့ဒါ4ရဲ့2ရဲ့ကိုဆက်ပေါင်းလိုက်4ရဲ့2ရဲ့ပေါင်းမယ်4ရဲ့2ရဲ့ပေါင်းတယ်ဆိုတော့ဘာရရှိလဲဆိုလို့ရှိရင်6လေးရရှိတယ်အဲ့ဒီက6ကိုကျွန်တော်တို့ကပါဝါနှစ်ခတ်ပြောင်းပေးရမယ်6ရဲ့ပါဝါနှစ်ခတ်ပြောင်းပေးရမယ်အဲ့ဒီက6ရဲ့ပါဝါနှစ်ခတ်ဆိုရင်6ရဲ့ပါဝါက16ရဲ့နှစ်ခက်က9အဲ့တော့ကျွန်တော်တို့က619ဆိုတဲ့ကဏ္ဍသုံးလုံးရရှိတယ်ဒီစီနားလေလားကျွန်တော်အလဲနှလုံးပေါင်းခြင်းကိုယူမယ်အလဲနှလုံးပေါင်းကြကျွန်တော်တို့4ဆိုတော့4နှလုံးပေါင်းကြ8အဲ့ဒီက8နှလုံး8ပြီးသွားလို့ရှိရင်အလဲနှလုံးပြုတ်ရှေ့ဘေးနှလုံးဆိုတော့4ရဲ့6ရဲ့ကျန်တယ်4ရဲ့6 4ရဲ့2ရဲ့ကျန်တယ်ပေါ့နော်4ရဲ့2ရဲ့ကျန်တော့ပေါင်းတော့6ရတယ်အဲ့ဒီက6ကိုပါဝါနှစ်ခက်ပြောင်း6ရဲ့ပါဝါက1 6ရဲ့နှစ်ခက်က9အဲ့တော့619ဆိုပြီးရရှိတယ်အဲ့ဒီက619လေးကိုအပေါ်ကပေါင်းခြင်းလေးရရှိတဲ့8နဲ့ကတ်ပြီးတော့ကျွန်တော်တို့ကမွေးကွက်ထုတ်ပါမယ်တဲ့အဲ့ဒါဆိုကျွန်တော်မွေးကွက်ရပြီအဲ့ဒီတော့ကျွန်တော်ရမွေးကွက်ကဘာလဲဆိုလို့ရှိရင်ပေါင်းခြင်းကကျွန်တော်တို့4ပေါင်းခြင်းက8ဖြစ်တဲ့အတွက်8ကိုကျွန်တော်ဒီမှာ619ဆိုတဲ့ကျွန်တော်တို့ဒီနှက်ခတ်ပြောင်းထားတဲ့ပါဝါနှက်ခတ်ပြောင်းထားတဲ့ကဏ္ဍလေးမှာကတ်ပေးလိုက်အောင်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဟို619ကိုကတ်မယ်ဆိုလို့ရှိရင်6ရဲ့8ဆိုတော့68 6ရဲ့1ဆိုတော့619ဆိုတော့ကျွန်တော်တို့က619ဆိုပြီးတော့ကျွန်တော်ကဏ္ဍလေးသုံးလို့ရရှိတယ်ပေါ့နော်အာ sorry ကျွန်တော်ဒီမှာကဏ္ဍလေးကြီးရမှားသွားပြီဗျာကျွန်တော် sorry ဒီမှာဆိုရင်ကျွန်တော်8နဲ့ကတ်ပေးရမှာနော်ဒီမှာမနက်ကကျွန်တော်ရေးလိုက်တာ HM ဘူးလို့ねကျွန်တော်ရေးလိုက်တာပါတော့ဆိုဒီနေရာမှာဆိုရင်6မဟုတ်ဘူးเนาะကျွန်တော်ဒီမှာ8ဆိုရင်ဒီမှာ8နဲ့ဆိုတော့88 81 89အဲဒီကတော့လို့မိတ်ဆွေတို့ကမွေးပေးရမယ်အဲဒီကကနဲမွေးကွက်ကကျွန်တော်တို့ဒီတပတ်အတွင်းမှာထွက်ပေးတယ်ဗောနော်ဒီတပတ်အတွင်းထွက်ပေးလိုက်မယ်အဲ့တော့ကျွန်တော်တို့ဒီမှာဟို88ရှိမယ်ပြီးရင်81ရှိမယ်ပြီးရင်89ရှိမယ်ဒါလေးကိုမိတ်ဆွေတို့စာလေးပြန်ပြီးတော့ကြည့်ပေးမယ်เนาะဒါဆိုရင်ကျွန်တော်ရပြီအဲ့ဆိုရင်ပထမတစ်ဆင့်ပြီးသွားပြီ
အဲ့တော့နောက်တစ်ခုကကျတော့အလေပူကနဲ့ကိုဘရိတ်မွေးရမယ်တဲ့အလေပူကနဲ့ကဘာလဲဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုရင်လေးလေးပူခါဖြစ်တဲ့အတွက်ကျွန်တော်ကဘရိတ်ဒီဘက်မှာဆိုရင်ဘရိတ်မွေးလို့မရှိရင်ကျွန်တော်လေးဘရိတ်ကိုမွေးလို့ရပါတယ်ဒီဘက်မှာဆိုမနော်ခင်နောက်တစ်ခုကြည့်မယ်နောက်တစ်ခုကကျတော့အလေအပူလာတိုင်း3ရက်အတွင်းမှာပေါ့နော်3ရက်အတွင်းမှာ3ညဘရိတ်ဒါမှမဟုတ်ဆဲ့ပြေခနဲ့ဆင်းတယ်3ညဘရိတ်ဆိုတာတော့မေးစုလို့သိလိမ့်မယ် sorry 3ညဆင်းလိမ့်မယ်ပြောတာ3ညဆင်းလိမ့်မယ်ဆိုတာဟို3ည10ရက်လာရင်လာမယ်နောက်ကလာရင်လာလိမ့်မယ်ဆဲ့ပြေခနဲ့ဆိုတာကကျတော့ကြည့်ရဲ့ကိုရဲ့ပေါင်ရင်လည်း30ဖြစ်တယ်အဲ့လိုပေါင်ချက်30ဖြစ်တာပေါ့နော်ဥပမာ6ရဲ့4ရဲ့ပေါင်ရင်30ဖြစ်တယ်2ရဲ့10ရဲ့ပေါင်ရင်30ဖြစ်တယ်3ညညပေါင်ရင်30ဖြစ်တယ်အဲ့လိုမျိုးပေါ့နော်ဆဲ့ပြေခနဲ့အဲ့လိုမျိုးတွေကျတော့3ရက်တွေဆင်းတတ်တယ်ဒါနဲ့မဲ့3ချက်နံပါတ်4ရကျတော့အလဲပေါင်ချင်းပေါ့နော်အလဲပေါင်ချင်းကရရှိတာကိုတဲ့5ရက်အတွင်းမှာမပြောက်လုံးပိုင်းဆင်းတတ်တယ်5ရက်အတွင်းမှာအလဲပေါင်ချင်းဆိုတော့အလဲပေါင်ချင်းကဘာရရှိလဲမဆိုလို့ဒီမှာ4ရက်4ရက်ပေါင်တော့ကျ8လို့ရရှိတယ်အဲ့ဒါက8ကတဲ့ဟို5ရက်အတွင်းမှာမပြောက်ဆင်းမယ်ဆိုတော့ကျော်ဒီမှာအရင်ဘက်ကကျတော့8ကတည်းမဲ့နောက်ကျင်အောင်ဆင်းပြီးသွားခဲ့တယ်5ရက်တော့မရောက်တရ2ရက်ဆိုတော့2ရက်ပဲခြားရပါခြားရပါနော်အဲ့တော့အလဲပေါင်းကြီးလေးရရှိရတယ်ကျွန်တော်ဒီမှာ5ရက်တင်မှာဆင်းပြီးလိမ့်မယ်လုံးပိုက်တစ်လုံးဆိုတော့ကျွန်တော်ဒီမှာလုံးပိုက်အနေနဲ့ဟောဒီမှာပေါင်းကြီးရဲ့8တာမှာ386ခုဆိုပြီးတော့တခါလေးဆင်းပြီးသွားခဲ့တယ်ဒါဆိုရင်ကျွန်တော်လေးချက်ပြီးသွားနောက်ဆုံးတစ်ချက်ပဲခြားရမယ်နောက်ဆုံးတစ်ချက်ကကျတော့အလဲပူကနန်းရဲ့ဒဲပါဝါကိုတဲ့ဒဲပါဝါနှက်ခတ်ပါနော်ဒဲပါဝါနှက်ခတ်ကကျွန်တော်3ရက်တင်မှာအပိတ်ကြလိမ့်မယ်နော်3ရက်တင်မှာအပိတ်ကြလိမ့်မယ်ဆိုတော့အလဲပူကနန်းရဲ့ဒဲပါဝါဆိုတော့အလဲပူကကျွန်တော်တို့အလဲပူကနန်းကကျွန်တော်တို့4ခနဲ့4ရဲ့ကျွန်တော်ပါဝါနှက်ခတ်ကိုပြောင်းမယ်4ရဲ့ပါဝါကကျွန်တော်တို့9 4ရဲ့ပါဝါက4ရဲ့ပါဝါက9 4ရဲ့နှက်ခတ်က2ဆိုတော့4 9 2အဲ့ဒီက4 9 2ကလည်းကျွန်တော်3ရက်တွင်မှာနောက်ပိတ်ခနဲ့ဆင်းပေးလိုက်မယ်တဲ့ဒါကတော့ကျွန်တော်တို့ formula 5ချက်ဒီ formula ကကျတော့အရေးပတ်ကကျွန်တော်4 4အပူကိုကျွန်တော်ပြောသွားပေးတာနောက်တစ်ခုလာမယ်ဒီတစ်ခုကကျွန်တော်အရေးကြီးတာပဲတခြားကြည့်မယ်ဒါကတော့ကျွန်တော်တို့ source လေးကျွန်တော်ဟိုပူနူနေထွက်ထားတဲ့388ခွန်ဆိုတဲ့ဟာလို့ပြောပြပေးမယ်အဲ့တော့388ခွန်ကျွန်တော်သွားမယ်388ခွန်ကကျတော့ဒီမှာ388ခွန်သွားမယ်နော်ဒါအဓိကအရေးကြီးသွားပြီဒါဝက်တခြားဘေးစီလိုကြည့်မယ်နော်388ခွန်မှာဆိုလို့ချင်းစမယ်ကျွန်တော်အစောနာလိုပဲအလဲခဏအပူးလေးကိုပေါက်ပြရမယ်အဲ့တော့88ကိုကျွန်တော်နှလုံးပေါက်ပြရမယ်88ကိုနှလုံးပေါက်တော့ကျွန်တော်8ရဲ့ပေါက်တော့6လေးရရှိတယ်အဲ့ဒီကိုကျွန်တော်6လေးကိုခဏထားမယ်ပြီးလို့ရှိရင်ကြံခဏကြံခဏက388ခွန်ဆိုတော့နေဆွဲပြီးမယ်388ခွန်ဆိုတော့အမှအလေကဏ္ဍကျတော့ပေါင်းကြီးရ8ရပြီဆိုပြီးထားရတော့ပေါင်းကြီးရ6ရပြီဆိုထားရတော့ကြံကဏ္ဍဆိုတော့3ရခွန်ရချမ်းတယ်အဲဒီက3ရခွန်ရကိုဆက်ပြီးတော့ပေါင်းမယ်3ရခွန်ရကိုဆက်ပေါင်းတော့ကျတော့3ညလေးရရှိတယ်အဲဒီက3ညကိုပါဝါနှက်ခတ်ပြောင်း3ညရဲ့ပါဝါက5 3ညရဲ့နှက်ခတ်ကခွန်ဆိုတော့3ည5ခွန်ဆိုတဲ့3လုံးအဲဒီက3ည5ခွန်ဆိုတဲ့3လုံးလေးကိုကျွန်တော်တို့ပေါင်းကြီးရရရှိတဲ့ကဏ္ဍနဲ့သွားပြီးတော့ကတ်လိုက်မယ်အဲ့ဒါမွေးကွက်ရပြီဟုတ်ပြီနော်ဒါမှလည်းမွေးကွက်ထုတ်တဲ့နီးဘေးကထွက်တဲ့နီးဆိုတော့ကျွန်တော်ရပြီအဲ့တော့ပေါ့ပေါင်းချင်းထားကြ8ရ8ရပေါင်းတော့ကျွန်တော်6ရတယ်အဲ့ဒီက6လေးကိုအောက်ကပါဝါနှက်ခတ်က3ည5ခွန်ဆိုတော့အဲ့ဒီက3ည5ခွန်နဲ့သွားကတ်မယ်ဆိုလို့ရှိရင်6ရ3ည5ဆိုတော့6 3ည6ရ3ည5ဆိုတော့6 3ည5ဒီမှာရေးပြီးသားတော့အောင်မှာ6ရ5ဆိုတော့6 5 6ရခွန်ဆိုတော့ဟိုဒီမှာ6ခွန်ဆိုပြီး3ခွက်ရချင်အဲ့ဒီက3ခွက်ကတပတ်တွေထွက်လိမ့်မယ်6 3ည6 5 6ခွန်ဆိုတော့အဲ့ဒီက3ခွက်ကကျွန်တော်တို့ဒီဘက်အဒီဘက်ဆို22ရက်ကနေ26ရက်တင်ထွက်လိုက်မယ်ဟုတ်ပြီနော်အဲဒီက3ခွက်ထရရနေပြီးလို့ရှိရင်နောက်ခုကြည့်မယ်နံပါတ်1နံပါတ်1ကကျတော့အလဲဘူးခဏန်းကိုဖရိတ်ဝေးမယ်ဆိုတော့အလဲဘူးခဏန်းကတော့ဘာဖြစ်လဲကျွန်တော်အလဲဘူးခဏန်း10ဖြစ်တဲ့အတွက်10ဖရိတ်ကိုဝေးပါမယ်အဲတော့ကျွန်တော်နောက်ခုနံပါတ်2ပြီးသွားနံပါတ်3နံပါတ်3မှာကျတော့အလဲဘူးလို့ရှိရင်ဒါတော့ဟိုရှိရဟာတဲ့အတူတူပဲဆယ်ပြေခဏန်းထွက်မယ်အဆယ်ပြေခဏန်းဖြစ်ဟိုထွက်ထွက်မယ်ဒါမှမဟုတ်3ညဆင်းလိုက်မယ်ပေါ့နော်အဲဒါကတော့မေးစလို့သိလိုက်မယ်ပြီးရင်နံပါတ်4နံပါတ်4ကကျတော့အလဲပူပေါင်းချင်းကနေ5ရက်အတွင်းကိုကျွန်တော်လုံးဝဆင်းပေးလိုက်မယ်ဆိုတော့အလဲပူပေါင်းချင်းခဏန်းကဟောဒီမှာကျွန်တော်တို့အလဲပူပေါင်းချင်းခဏန်းကဟောဒီမှာကျွန်တော်တို့6ရရှိထားတယ်မဟုတ်ဟောဒီမှာဆိုကျွန်တော်8ရက်8ရက်ပေါင်းတော့6ရရှိထားတယ်အဲဒီက6လေးကကျွန်တော်တို့ဒီဘက်မှာဆင်းပါလိမ့်မယ်ဒီဘက်မှာကျွန်တော်လုံးဝဆင်းပါလိမ့်မယ်ဟုတ်ပြီနော်လုံးဝဒီဘက်မှာဆင်းပေးပါလိမ့်မယ်ဒီဘက်ကကျတော့ဒီမှာကျတော့ကျွန်တော်8ကကျတော့ကျွန်တော်ဟိုပေါင်းချင်း4ရက်4ရက်ပေါင်း8ရထားတော့ကျွန်တော်2ရက်တင်ဆင်းပေးသွားခဲ့တယ်ဒီဘက်ကကျတော့8ရက်8ရက်ပေါင်းချင်း6ရရှိထားတယ်အဲဒီက6ကလုံးဝကကျင်းဒီပါဆင်းပါလိမ့်မယ်နော်ဒီဘက်တွေမှာ6လုံးပိုင်းဆင်းပါလိမ့်မယ်6ဘက်တိကျတဲ့လူပိုက်ပတ်မယ်ဒါမှမဟုတ်6လုံးပိုင်းကို8ရက်9ရက်ယူပြီးတော့ဆော့ကျင်တဲ့လူကလည်း6ကိုတိကျဆော့ပါမယ်အဲ့တော့ကျွန်တော်ဒီမှာလဲ6ကဘာလို့ဆင်းကျင်လာလဲဆိုတော့ဟောဒီမှာကျွန်တော်6က3ခွက်လည်းရှိတယ်ဗျာ6 3 6 5 6ခွန်ဆိုတဲ့3ခွက်လည်းရှိတယ်အဲ့ဒီကမွေးခွက်ကိုမွေးထိုးရင်းနဲ့ဝင်လာနိုင်ခင်ရှိပါတယ်ကြည့်ဒါတစ်ခါကြီးပြောလိုက်ပြီနော်ကြည့်ဒါဆိုကျွန်တော်တို့ဟို4ခုပြီးသွားပြီ4ခုပြီးသွား5ခုရောက်ပြီငါတို့နံပါတ်5ချက်ကကျတော့အလေပူရဲ့ဒဲပါဝါနှက်ခတ်ကတဲ့ဟို3ရက်တွင်မှာအပိတ်ကြလိမ့်မယ်အလေပူရဲ့တဲပါဝါနှက်ခတ်ကကြာကျွန်တော်တို့အလေပူရဲ့တဲပါဝါနှက်ခတ်အလေပူဆိုတော့ကျွန်တော်အလေပူက8ကိုကျွန်တော်ပါဝါနှက်ခတ်ပြောင်း8ရဲ့ပါဝါက8ရဲ့ပါဝါ8ရဲ့ပါဝါက3 8ရဲ့နှက်ခတ်က1ဆိုတော့831အဲဒီက831လေးဟာ3ရက်တည်းမှာနောက်ပိတ်ဆင်းပေးပါလိမ့်မယ်တဲ့အဲအဲ့တော့ဒီ5ချက်ကိုဒါမေးဆိုတော့တခြားဘောသိလို့ရှိရင်ရပြီအဲ့တော့ဟိုကျွန်တော်ဖုန်းဆက်ခွေလေးယူလိုက်ပါဒီမှာကျွန်တော်နည်းနည်းလေးဒီလောက်လေးချိန်လိုက်မယ်ဒီလောက်လောက်โอเคအဓိကဒီ5ချက်ကိုမေးစုလို့သိရင်ရပြီပထမတစ်ချက်ကအလဲဘူးခဏန်းကိုပေါင်းမယ်ပေါင်းပြီးလို့ရလို့ရှိရင်အဲဒီကခဏန်းကိုထား
ကြဲကရဏလုံးကိုပေါင်းပေါင်းပြီးအဲ့ဒါကိုတဲပါပါနှက်ခတ်ယူယူပြီးလို့ရှိရင်အပေါ်ကပေါင်းလို့ရရှိထားတဲ့ကဏ္ဍနဲ့ကျွန်တော်တို့ကကက်လိုက်လို့ရှိရင်မွေးကွက်ရပြီဟုတ်ပြီနော်နံပါတ်2အချက်ကကျတော့အလေပူကဏ္ဍကိုဗရင်မွေးဆိုတော့အလေပူတဲ့ကဏ္ဍ6ဖြင့်6ဗရင်မွေး2ဖြင့်2ဗရင်မွေးထားပဲနောက်နံပါတ်3ကကျတော့ဒါကတော့အကုန်လုံးဘာမှမဖြစ်ဘူးဟိုကတုံညာတုံညာနဲ့ကိုကိုထီထားပဲဆိုတော့ဒီအလေပူလာလို့ရှိရင်တုံညာတွင်မှာတုံညာဆင်းအဆင်းမဆင်းဆဲပြေကဏ္ဍတလုံးဆင်းကိုဆင်းပါလိမ့်မယ်ဒါချင်းသေးပါနော်ပြီးလို့ရှိရင်အလေပူပေါင်းချင်းက9ရက်တွင်မှာမပြောက်လုံးပိုင်ဆင်းလိမ့်မယ်ဆိုတော့အလေပူပေါင်းချင်းလေးကကျွန်တော်တို့၄နှလုံးပေါင်းရင်ရှိရတယ်။ဥမာ၂နှလုံးပေါင်းလို့ရှိရင်၄ရမယ်။အဲဒီကကဏ္ဍလုံးပိုင်းတက်လုံးကချင်းတီပေါက်တစ်ပတ်တွင်မှာကျွန်တော်တို့အဲဒီကလုံးပိုင်းဆင်းပြပါလိမ့်မယ်နော်။အရင်ဘက်ကဆိုရင်ကျွန်တော်တို့၂ချင်းတော့၂ရက်တွင်ဆင်းပြသွားတယ်။ဒါပြီးလို့ရှိရင်နောက်ဆုံးတစ်ချက်ကတော့အလေပူကဏ္ဍရဲ့တဲပေါက်ကနှက်ခက်က၃ရက်တွင်မှာနောက်ပိတ်ကျလိမ့်မယ်။ဒါကတော့ဟိုမထိုးတဲ့သူကမထိုးတယ်ပေါ့နော်။ဒီကအပိတ်တွေပါညာဆော့ရဲလို့ပို့ပြီးအဆင်ပြေပါနော်။၃ရက်တွင်ကျလိမ့်မယ်ဆိုတော့အခုဒီမှာဆိုရင်ဟိုဘာထမချက်မှာဆို၄ကိုနေဆိုအဲ့ဒီက၄ကိုနေကနောက်ပိတ်ကျသွားလိမ့်မယ်ဒီမှာဆိုရင်ကျွန်တော်တို့ဒီဘက်မှာဆို၈-3-1ရှိတယ်အဲ့ဒီက၈-3-1ကိုဟိုအလေနောက်ပိတ်ပေါ့နောက်ပိတ်ဆော့တဲ့လူကပုံပြီးဆင်ပြန်ဒီမှာ၈-3-1ရှိတယ်ဒီဘက်မှာအဲ့တော့ဒီဘက်မှာကျင်းနေပေါ့မွေးရမှာကဘာလဲဆိုရင်6-3-6-5-6ခွန်အဲ့ဒီက3ခွန်ဒီဘက်မှာမွေးမယ်၈ break လိုက်မယ်ပြီးလို့ရှိရင်7ပြေကန်းဒါမှမဟုတ်3-3ဆင်းကိုဆင်းပါလိမ့်မယ်ပြီးရင်6လုံးပိုင်းတစ်လုံးကတော့ချင်းဒီပေါ့ဆင်းပါလိမ့်မယ်အရင်ဘက်ကဆို2ရက်အတွင်းမှာကျွန်တော်တို့2လုံးတော့ဆင်းပြီးသွားပြီပေါ့နော်ပြီးရင်နောက်တစ်ခုက7-3-1ဆိုအပိတ်လေးလည်းရှိတယ်ထိုးမယ်ဆိုရင်ဒါလေးကိုချင်းချင်းပြီးထိုးလို့ရပါတယ်ကဲဒီနေ့မနက်ခင်းပိုင်းမှာဆိုရင်တော့22ရက်မနက်ခင်းပိုင်းကျွန်တော်ဗီဒီယိုလုပ်တဲ့ချိန်လေးကတော့မနက်ခင်းပိုင်း9:00ခွဲပဲရှိပါသေးရပေါ့အဲ့တော့ကျွန်တော်ရဲ့ဒီ Telegram Viber Group မှာဝင် join နေ join နေတဲ့သူတွေကကျွန်တော်ရဲ့ channel ဒီကဟို YouTube channel တွေဝင်ပဲပြီးရင်ညာဘက်ကိုဆွဲလိုက်ပါဟို community post ဆာလေးရှိပါတယ်အဲ့ဒီက Polia online နေတဲ့ server ဒီမှာ remote နေတဲ့ data နဲ့ကျွန်တော်ဒီမှာကလေးလေးတွေရှိပါတယ်ကြားတဲ့ကလေးကိုဝင်ချောင်းလိုက်ရပါတယ်ကျွန်တော်မွေးကွက်တွေရော break တွေရောဒီဘက်မှာဆိုရင်ကျွန်တော်တို့ key တွေရောအကုန်လုံးချပြီးတာဟိုအဟောင်းတွေကတည်တယ်ကျွန်တော် Telegram Viber link တွေကအချိန်မှချပြီးတယ်ဆိုတာတည်တယ်ဒီ video ကြည့်ပြီးတော့မတည်သေးတဲ့လူတွေကဒီမှာ Telegram Viber ဖွင့်မယ်ဖွင့်ပြီးလို့ရှိရင်ကျွန်တော်ဒီမှာကျွန်တော်ရဲ့ဒီမှာဝင်ပြီးတော့ join လိုက်ရုံပါပဲအားလုံးဒီဘက်ဝင်ပြီးတော့လာ join လေပါမွေးကွက်တွေအကုန်လုံး free ချပေးပါမယ်နော်ဒီဘက်မှာကျွန်တော်တို့အားလုံးကို free ချပေးမယ် member တွေကိုလည်းကျွန်တော်တို့ကနေ့အကောင်းဆုံးပေးမယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ဒီ free သမားတွေကိုလည်းအကောင်းဆုံးချပြပေးသွားမယ်အဲ့တော့ဝင် join နေတဲ့သူကကနေ့လကားလူချင်းတဲ့သူကလာချွိုင်းပြီးရပါတယ်ဗျ။ကဲအားလုံးပဲတက်တာပါ။နောက်တဲ့ video